အောင်သူနဲ့မောင်မောင်လွင်တို့အပြိုင်ကြအောင်မယ်ထိုင်းလီဝမ်ပွဲစဉ်14ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်မြန်မာသိန်းအဓိကကစားသမားတွေဖြစ်တဲ့အောင်သူနဲ့မောင်မောင်လွင်တို့တွားရောက်ကစားနေကြတဲ့ထိုင်းလီကလပ်ဥထိုင်းတန်ဒီသင်းနဲ့လမ်ပန်ဝါရီယာသင်းတို့ဟာဒီနေ့ဒီဇင်ဘာလ16ရက်နေ့ညပိုင်းမှာထိုင်းလီဝမ်ပွဲစဉ်14ရဲ့ပွဲစဉ်တစ်ပွဲအဖြစ်ရှင်ပြိုင်ကစားရတော့မှာဖြစ်တာကြောင့်အောင်သူနဲ့မောင်မောင်လွင်တို့ရဲ့ဂျာကာအပြိုင်မှုကိုတွေ့မြင်ရအောင်မှာဖြစ်ပါတယ်အခုနှစ်ဘောလုံးရာသီမှာထိုင်းလီဝမ်ကိုတန်တက်လာနိုင်ခဲ့သလိုလမ်ဖောင်ဝါရီယာသင်းရဲ့တိုက်စစ်မှုအောင်သူအပါဝင်ထိုင်းလီအတွေ့အကြုံရှိကစားသမားတွေကိုခေါ်ယူခဲ့တဲ့ဥထိုင်းတန်ဒီသင်းဟာလက်ရှိထိုင်းလီဝမ်ပြိုင်ပွဲမှာရလဒ်ကောင်းတွေရယူနိုင်ခဲ့ပြီးအမတ်ပေးဆဲရဲ့အဆင့်9နေရာမှာရပ်တည်နိုင်ခဲ့ပါတယ်။ဥထိုင်းတန်ဒီသင်းဟာသူတို့နောက်ဆုံးရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီပွဲစဉ်၄ပွဲမှာတပွဲနိုင်နှစ်ပွဲသေးရတပွဲရှုံးနိမ့်ထားတဲ့အတွက်လမ်ပန်ဝါရီယာသင်းနဲ့ရှင်ပြိုင်ကစားမှတ်ပွဲစဉ်ဟာသူတို့အတွက်အရေးကြီးတဲ့ပွဲစဉ်တစ်ပွဲဖြစ်လာခဲ့ပါတယ်။ဒါ့အပြင်တိုက်စစ်မှုအောင်သူအနေနဲ့လည်းဥထိုင်းတန်ဒီသင်းရှင်ပြိုင်ကစားထားတဲ့နောက်ဆုံးပွဲစဉ်၂ပွဲမှာခြေစွမ်းပြသနိုင်ခဲ့ပြီးသူငိုတကောထီရရှိအောင်ဆွမ်းဆောင်ထားနိုင်ခဲ့တာကြောင့်အသင်းဟောင်းလမ်ပန်ဝါရီယာအသင်းနဲ့ပြန်လဲရှင်ပြိုင်ကစားရမယ့်ပွဲစဉ်မှာတိုက်စစ်မှုအောက်သူအနေနဲ့အသင်းဟောင်းတွေနဲ့ပြန်လဲရင်ဆိုင်တိုင်းရလဒ်တေဆိုဝါတက်တဲ့မှတ်တမ်းစိုးကိုချိုးဖျက်နိုင်ဖို့ကြိုးစားရမှာဖြစ်ပါတယ်။မြန်မာအသင်းရဲ့အသင်းကောင်းဆောင်မမောင်လင်ကစားနေတဲ့လမ်ပန်ဝါရီယာအသင်းကတော့ခုနှစ်ဘောလုံးရာသီမှာပွဲစဉ်73ပွဲကစားပြီးချိန်မှာနိုင်ပွဲ၄ပွဲသာရယူထားနိုင်ခဲ့တာကြောင့်ပွဲစဉ်တိုင်းလိုလိုဟာသူတို့တက်အရေးကြီးတဲ့ပွဲစဉ်တွေဖြစ်လာခဲ့ပါတယ်။ဒီပြကြီးခါမှာကင်တွယ်နေတဲ့လမ်ဖွန်ဝါရီယာအသင်းရဲ့နောက်ဆုံးရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်၄ပွဲမှာတော့နှစ်ပွဲနိုင်နှစ်ပွဲသေရရှုံးပွဲမရှိခဲ့သလိုတန်ဆဲစုံနှင်းကနေရုံထွက်နိုင်ခဲ့ပြီးအမေပစီယာရဲ့အဆက်ဆက်၃နေရာမှာရပ်တည်နိုင်ခဲ့ပါတယ်။ဒါကြောင့်မကြာမီနိုင်ပိုင်းတွင်ရှင်ပြိုင်ကစားရတော့မယ်။ဥထိုင်းတန်ဒီအသင်းနဲ့လမ်ဖွန်ဝါရီယာအသင်းတို့ရဲ့ထိုင်းလီဝမ်ပွဲစဉ်၁၄ရာအောင်သူနဲ့မောင်မောင်လွင်တို့ရဲ့အားပြိုင်မှုတွေအဖြစ်သတ်မှတ်လို့ရတာကြောင့်အောင်သူရဲ့ဥထိုင်းတန်ဒီသင်းကပဲအနိုင်ရရှိသွားမလားဒါမှမဟုတ်မောင်မောင်လွင်ရဲ့လမ်ဖွန်ဝါရီယာသင်းကပဲနိုင်ပွဲဆက်သွားမလားဆိုတာကတော့စိတ်ဝင်စားဖွယ်ကောင်းလာပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အောင်သူနဲ့မောင်မောင်လွင်တို့အားချင်းပြိုင်ရမယ်။ထိုင်းလီဝမ်ပွဲစဉ်၁၄ကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ချီရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။